မင်္ဂလာပါကျူတိုရီ9မှာကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ဗီဒီယိုတွေမှာထည့်သွင်းသုံးကြည့်နေကြတဲ့အခုလိုမျိုး progress bar လေးပြုလုပ်တဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့ဒီ CapCut app ထဲကိုသွားလိုက်မယ်သွားပြီးတော့ကျွန်တော်ဒီမှာ new project ထဲကိုသွားလိုက်မယ်ပြီးသွားရင်ကျွန်တော်တို့ဒီ import ကနေပြီးတော့ကို edit လုပ်မယ်ဗီဒီယိုတွေပုံတွေကိုကျွန်တော်တို့ဒီမှာခေါ်ယူထည့်သွင်းလိုက်ပါမယ်ဒီမှာတော့ကျွန်တော်နမူနာအနေနဲ့ဒီဗီဒီယို3ခုကိုထည့်သွင်းလိုက်မယ်ပြီးရင်ဒီကောင်လေးကိုကျွန်တော်တို့က timeline နဲ့ကို switch ထည့်လိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ test ပေါ်မှာတစ်ချက်နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီ test လေးကိုဒီ timeline နဲ့ကို switch ထည့်လိုက်မယ်Okay ဒါဆိုရင်ကျွန်တော်တို့ဒီမှာ default text ဆိုပြီးတော့ပေါ်လာပြီအဲ့ဒီနေရာလေးမှာကျွန်တော်တို့ကဒီကောင်လေးကို select လုပ်လိုက်မယ် select လုပ်ပြီးသွားပြီဆိုရင် keyboard ကနေကျွန်တော်တို့က dash လေးတစ်ခုထည့်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ဒီအောက်မှာရှိတဲ့ font size ကိုကျွန်တော်တို့ဆုံးထိ switch ချလိုက်မယ် font size ကိုခြေလိုက်မယ်ပြီးသွားရင်ကျွန်တော်တို့ဒီ progress နေရာမှာသုံးမဲ့ color အရောင်ကိုကျွန်တော်တို့ဒီ color ကနေကိုကြိုက်တဲ့အရောင်ယူလို့ရတယ်ဒီမှာကျွန်တော်တို့ color ထဲမှာအရောင်ထူယူပေးလိုက်ပါပြီးတော့ရဲ့ကျွန်တော်တို့အောက်နာနည်းနည်းလေးကိုဆင်းလိုက်မယ်ဆင်းပြီးရဲ့ကျွန်တော်တို့ဒီမှာ scale ဆိုတာရှိတယ်အဲ့ scale ကိုကျွန်တော်တို့ဒီလိုကျွန်တော်တို့ဒီ width တွေ height တွေကိုကြိုက်လို့ချိန်မယ်အဲ့အတွက်ကျွန်တော်တို့ဒီ uniform scale ဆိုတာဒါလေးကို off ပေးလိုက်မယ် off လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာ scale width ရှိတယ် scale height ဆိုတာရှိလာပြီအဲ့အတွက်ကျွန်တော်တို့ scale ရဲ့ width ကိုကျွန်တော်တို့ switch ချက်လိုက်မယ်ဒါကျွန်တော်တို့ကိုဗီဒီယို site ပေါ်မူတည်ပြီးတော့ဒါလေးကိုကျွန်တော်တို့ first site ဖြစ်အောင်ကျွန်တော်တို့ adjust လုပ်လိုက်ပါ waiting နေတာလောက်ဆိုရင်ဒါကျွန်တော်တို့ရပြီပြီးရင် scale ရဲ့ height ကိုနည်းနည်းလေး short ပါမယ်ကျွန်တော်တို့ height ကအရန်ကြီးနေတဲ့အတွက်ကျွန်တော် height ကိုခုလို short လိုက်မယ်အဲ့တော့ကိုစိတ်ကြိုက်နေတာရအောင်ချိန်လိုက်ပါ okay ဒီစက်နေပြီးသွားပြီဆိုရင်ဒီကောင်လေးကိုကျွန်တော်တို့ကဘယ်နေရာမှာထားမလဲကျွန်တော်တို့ရွှေ့ယူပါမယ်အပေါ်မှာထားမလားကျွန်တော်တို့အောက်ခြေမှာထားမလားပေါ့နော်အဲ့ပိုကြိုက်တဲ့နေရာလေးကိုရင်သူကိုရွှေ့ယူလိုက်မယ်ဒီမှာအောက်ကိုရွှေ့ထားလိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်ဒီအောင်မှာ position ဆိုတာရှိပါတယ်အဲ့တော့ position နေရာမှာကျွန်တော်တို့ကဒီဘက်ဘေးမှာ key frame ဆိုတာလေးရှိတယ်အဲ့ဒီ add key frame ပေါ်မှာတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ timeline တွေကဒီ text box လေးပေါ်မှာဒီမှာကျွန်တော်တို့ဒီ key frame လေးတစ်ခုရပါပြီပြီးရင်ဒီ position နေရာမှာကျွန်တော်တို့ကခုလိုမျိုးလေးတန်ဖိုးလေးထည့်ပါမယ်အရင်ဆုံးကျွန်တော်တို့က share minus လေးထည့်ပေးရမယ်ပြီးရင်ကိုဗီဒီယိုပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒီ progress bar လေးကိုချိန်ပေးရမှာဖြစ်တယ်အဲ့တော့ minus ထည့်မယ်အဲ့တော့ဒီမှာတော့ကျွန်တော်က2400လောက်စမ်းထည့်ကြည့်လိုက်မယ် okay ဒါဆိုရင်တော့သူကဒီမှာအစမရောက်သေးဘူးအဲ့တော့ကျွန်တော်ထပ်တိုးလိုက်မယ်2600လောက်ထားကြည့်လိုက်မယ်မရသေးဘူးဒါဆိုရင်နည်းနည်းထပ်တိုးမယ်Okay ကျွန်တော်3850လောက်ထားလိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ဒီ progress ရဲ့အစိမ်းအောင်တန်လေးဒီမှာတောင်းလေးမှာတွေ့နေရမယ်ပေါ့နော်အစနာရောက်တဲ့အထိကျွန်တော်တို့ဒီအလေးကိုဗီဒီယိုပေါ်မှာမူတည်ပြီးတော့ကျွန်တော်ချိန်ပေးရပါမယ်ပြီးတော့ရင်ကျွန်တော်တို့ဒီ timeline stick လေးကိုဒီနောက်ထိဆွဲလိုက်မယ်ဒီကိုရဲ့ဒီ text box area ရှိတဲ့ timeline ထိကျွန်တော်တို့ဒီမှာဒီကိုရွှေ့လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာkey frame လေးတစ်ခုထပ်ထည့်လိုက်မယ် Okay ဒါဆိုရင်ဒီမှာ key frame လေးတစ်ခုရပါပြီပြီးရင်သူ့ရဲ့ position ကိုကျွန်တော်တို့0ပြောင်းပါမယ် minus ထည့်လို့မရတော့ပါဘူးဒီနေရာမှာကျွန်တော်တို့0ထားပေးရမယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာချက်ကြည့်လိုက်မယ်ဒါကျွန်တော်တို့ဒီမှာ switch ကြည့်တဲ့အခါမှာကိုသွားတဲ့နောက်ကိုကျွန်တော်တို့ဒီ progress bar လေးလိုက်နေတာတွေ့ရလိမ့်မယ်ပြီးတော့ရင်ကိုဗီဒီယိုရဲ့ကြာချိန်ပေါ်မူတည်ပြီးတော့ကျွန်တော်တို့ဒီအောင်ထပ်ချင်ရမယ်ဒီကောင်ကိုကျွန်တော်တို့ဗီဒီယိုအဆုံးထိကျွန်တော်တို့ဒီမှာ switch ရလိုက်မယ်ပြီးရင်ဒီ key frame လေးပါလိုက်ပြီးတော့ရွှေ့ပေးဖို့လိုတယ်ဒီ key frame လေးပါကျွန်တော်ဒီမှာရွှေ့လိုက်မယ် Okay ဒီလောက်ဆိုရင်ရပြီဆိုတော့ကျွန်တော်ဒီမှာ play လုပ်ကြည့်လိုက်ပါမယ်Okay ဒီမှာကျွန်တော်တို့ကိုယ့်ရဲ့ဗီဒီယိုရှိတဲ့ဒီအတိုင်းဒါဒီမှာသူကသွားနေတာတွေ့ရမယ်ပေါ့နော်အဲ့ဒါဒီမှာကျွန်တော်အဆုံးထိရွှေ့လိုက်မယ်ဒီမှာရောက်လာတယ်တကယ်လို့ကျွန်တော်အစပြန်ချော့လိုက်မယ်ဆိုရင်လည်းသူကပြန်ရောက်သွားမယ်ပေါ့နော် Okay ပါအဲ့တော့ဗီဒီယိုတွေမှာကျွန်တော်တို့ခုလိုမျိုး progress bar လေးတွေထည့်သွင်းကျန်တဲ့သူတွေအတွက်
ခုပြောပြတဲ့နီလန်လေးတိုင်းလွယ်တကူထည့်သွင်းလို့ရပါတယ်